အသက်အရွယ်အိုမင်းနေပြီဖြစ်တဲ့အဖိုးကြီးတူဟာသူ့ရဲ့သားသူ့ရဲ့ချွေးမသူ့ရဲ့၄နှစ်သားအရွယ်ရှိတဲ့မိကလေးနဲ့အတူတူနေပါတယ်သူဟာအသက်အရွယ်တွေအရန်ကြီးရင်လာပြီဖြစ်တဲ့အတွက်မျက်စိကလည်းတော်တော်ကြီးကိုမှုန်နေပါပြီလက်တွေကလည်းတုံတုံရီရီဖြစ်နေပါပြီသူတို့ညနေတိုင်းမိသားစုညစာစားဝဲထမင်းဝိုင်းနေမှာဆိုလို့ရှိရင်ဒီအဖိုးကြီးစီကနေပြီးတော့စူညာနဲ့အတန်ကြီးထွက်တယ်ပဲစီတွေပြုတ်ကြတယ်နွားနို့တွေမှောက်တယ်ဒီလိုနေတိုင်းကြာလာတော့ဒီမိသားစုဟာသူတို့ရဲ့အဖေကိုစိတ်ပြတ်လာကြပါတယ်စိတ်ညစ်လာကြပါတယ်အဲ့ဒီတော့သူ့ရဲ့သားကတခုခုလုပ်ဖို့ဆုံးဖြတ်ပါတယ်သူကဘာလို့မှလဲဆိုတော့သူ့အဖေကိုစပွဲတစ်လုံးနဲ့တနေရာမှာတွားထားပြီးတော့တူးတဲ့စားစေခိုင်းတာပါအဲ့ဒီကိုရောက်တဲ့အခါမှာလည်းအဖိုးကြီးကတယောက်တည်းစားပါတယ်ဒါပေမဲ့ထုံးစံအတိုင်းပဲပကံတွေလွတ်ကြတယ်ရေခွက်တွေလွတ်ကြတယ်ဇုံးတွေလွတ်ကြတဲ့အခါမှာဆုံးရှုံးတာတွေရှိပါတယ်အဲ့ဒီတော့သူတို့ကသူ့အဖေစားဖို့အတွက်ကိုတစ်သားနဲ့လှုပ်ထားတဲ့ပကံတစ်လုံးရဲ့ဇုံးခင်းတစ်စုံရဲ့နဲ့သူ့အဖေကိုကြွေးပါတယ်ဒီအဖိုးကြီးဒီတစ်သားပကံတွေတစ်သားဇွန်းတွေတစ်သားခင်းတွေနဲ့စားနေတာကိုလည်း၄နှစ်အရွယ်ကောင်လေးကနေတိုင်းတွေ့ပါတယ်တရက်မှာတော့ဒီ၄နှစ်အရွယ်ကောင်လေးဟာတစ်သားတွေနဲ့စော့နေပါတယ်တစ်သားတွေနဲ့စော့နေတဲ့အခါမှာသူ့ရဲ့အဖေကသားဘာတွေလုပ်နေတာလဲလို့မေးတော့ကလေးလေးကသားကဖေဖေတို့ကြီးလာလို့ရှိရင်ထဲ့ကျွေးလို့ရအောင်အသားပကံနဲ့အသားဇွန်းတွေလုပ်နေတာပါဆိုပြီးတော့ပြောလိုက်တဲ့အခါမှာတော့ဖိုးကြီးရဲ့သားဟာမျက်ရည်တွေကျလာပါတော့တယ်သူ့အဖေပေါ်လှုပ်ခဲ့တဲ့အရာကိုလည်းပြန်ပြီးတော့မြင်ခဲ့ပါတယ်သူဟာအယမ်းကိုဝမ်းနည်းသွားခဲ့ပါတယ်အဲ့ဒီနေ့ကစပြီးတော့မှသူဟာသူ့ဖေနဲ့အတူတူသမင်းတစပွဲတဲ့အတူတူစပြီးတော့ပျော်ပျော်ရွှင်ရွှင်နေထိုင်သွားပါတော့တယ်ဒါကကျွန်တော်လူငယ်အတွက်ကျွန်တော်ပေးခြင်းတဲ့ message လေးကို online ပေါ်ကရှာထားတာဖြစ်ပါတယ် Dimic story ကနေရှာထားတာဖြစ်ပါတယ်ဒီအကြောင်းတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့အခုအမေအဖေနဲ့ရှိနေတယ်ကျွန်တော်တို့ရဲ့မိဘတွေနဲ့အတူတူရှိနေသေးတယ်ဆိုလို့ရှိရင်တော့သူတို့အပေါ်ချစ်ခင်မြတ်လို့ပါသူတို့ကိုလေးစားပါဘာကြောင့်လဲဆိုတော့သူတို့ကအခုကိုဖြစ်လာအောင်လှုပ်ပေးခဲ့တဲ့အပင်ပန်းခံခဲ့တဲ့အနစ်နာခံခဲ့တဲ့ယေရှုရှင်ကြီးတွေဖြစ်လို့ပါကိုယ့်ရဲ့မိဘတွေကိုကျွန်တော်တို့၄မျိုးသောချစ်ချင်းမြတ်တာနဲ့ချစ်လို့ရပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာ YouTube ကကြည့်နေတာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပါ Facebook ကကြည့်နေတာဆိုလို့ရှိရင်တော့ like and share လေးလုပ်ပေးပါနံပါတ်1ချစ်ချင်းမြတ်တာကတော့ကိုယ့်ရဲ့အဖေအမေတွေအတွက်အရေးကြီးတဲ့အချိန်တွေမှာအတူတူနေပေးပါသူတို့ရဲ့မွေးနေ့မှာပဲဖြစ်ဖြစ်သူတို့အတွက်အရေးကြီးတယ်လို့ထင်ရတဲ့နေ့တွေမှာအတူတူနေပေးပါဒါကလည်းချစ်ချင်းမြတ်တာတစ်ခုပါပဲနောက်ပြီးတော့သူတို့အတွက်အချိန်တစ်ချိန်ပေးထားပါဒီခေတ်မှာကျွန်တော်တို့ screen time တွေအများများနေတဲ့အတွက်ဖုန်းတွေ laptop တွေ computer တွေနဲ့အချိန်တွေကုန်နေတဲ့အတွက်သူတို့ကိုအချိန်မပေးဖြစ်တာလည်းဖြစ်နိုင်ပါတယ်အဲ့ဒီတော့တရက်ကိုကျွန်တော်တို့ဘယ်နှနာရီမိဘနဲ့အချိန်ပေးမလဲမိဘနဲ့အတူတူတရက်ကိုဘယ်နှနာရီလောက်နေမလဲဒါလေးစဉ်းစားပါနေ့တစ်ချက်ကတော့ကို့အဖေအမေကိုလက်ဆောင်လေးတွေပေးပါမွေးနေ့လက်ဆောင်ပဲဖြစ်ဖြစ်တခုခုသူတို့ပျော်ရွှင်စေမဲ့လက်ဆောင်လေးတွေပေးပါနံပါတ်3ကတော့ကျွန်တော်တို့ physical touch ဖြစ်ပါတယ်သူတို့ကိုလေးလက်ရောက်လေးပြုစုတာမျိုးလုပ်ပေးပါနှိပ်တာနင်းတာမျိုးလေးတွေသူတို့ကိုစိတ်ချမ်းသာလာအောင်လုပ်ပေးပါနံပါတ်4တစ်ချက်ကတော့သူတို့ကိုကောင်းတဲ့စကားလေးတွေပြောပေးပါသူတို့ကချစ်စရာကောင်းတဲ့အကြောင်းသူတို့ဟာလောကကြီးမှာဘလို့ကောင်းကောင်းမွန်မွန်နေထိုင်နိုင်ခဲ့တဲ့အကြောင်းဘာတွေအောင်မြင်ခဲ့တယ်ဆိုတဲ့အကြောင်းကိုကောင်းတဲ့စကားလုံးလေးတွေသူတို့ကိုပြောပေးပါဒါဟာကျွန်တော်တို့ချစ်ချင်းမြတ်တာ၄မျိုးဖြစ်ပါတယ်မိဘတွေအနေနဲ့လည်းကိုယ့်ရဲ့သားသမီးတွေအပေါ်မှာမိဘရဲ့တောင်းဝတရားကြည်ပိုးပြီးတော့ကောင်းပါတယ်ကိုကတော့သားသမီးတွေပေါ်မှာတောင်းဝတရားမကြည်ခဲ့ဘူးကိုငယ်တုန်းကတော့နေကျင်လို့နေခဲ့တယ်ကိုအသက်ကြီးလာမှငါဟာမိဘပဲငါ့ကိုပြုစုကြပါဆိုပြီးတော့ပြောမယ်ဆိုရင်တော့တရားမျှတမှုရှိမယ်လို့မထင်ပါဘူးဒါပေမဲ့မွေးကျေးဇူးတွေကြွေးကျေးဇူးတွေတော့ရှိပြီးသားပါဒီအကြောင်းအရာတွေကနေပြီးတော့လူငယ်အတွက်အကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပေးပါဒီဗီဒီယိုကိုဆုံးထအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ